Pigare Mila de Dunga at the Lizen Yue, Gutjan Oskan, Switzerland Nangamashide, Pidanzu Nipinya Tana, Shima, Lanshaw Nide Pongo, Siawiniga Tobian Lady Aka, Sipinya Loga, Dre, the Rindu Tia Pikabarem, Oskan Ha, Dungare Sana Nega, Sabisinye Madota Sapiaga, Tuya Joyu Tika Dwabi, Lamashaw Nai Pinni Kedaba. Lowa Lamishao Nayagani, Akula Ti Pian Shao Lana in the Ha, Tu Tado, Ato Jimare to Temu Pibarem. Tu go Luzan Takatu Seyong Aba Awen, Setana Didiga, Ona Ayong Jo Kwese Kuta Mude Apien, Liasin Nibinya Bansaya Chanchin Duriga Kuta Gebarem. Tu ye, Ona Ne Joyu Adrenga Ayong Jori Nia Ma, Ayong Kan Kriya Tetabi, Jume Sato Yesenine, Tu ye Chirao Digo. The brain implant picked up what I was doing with my hip, so that was like the best outcome. Oh, not him, tell her, I don't can clear an imbiro, general terrigo, low siege, and I don't go camiro, low sirava. A council yalla tolavare. Disabinia Puega, be get in November la de Dunga. A Josuebi Chiri Ledi Tony De Pakistan Yoga Kanzani Ade Bodu Myoga at the Chausen and Yue Pinti Myota Ugo Kuta Pigabarem Tuha Di Yoga Go at the Tonze Yue Laukrega Satin Kanzage Araba Lanshao Po along Kakebi Majakanale Le Jadabarem Natana set Kune Adren Luzan Takto Seoma Santa Luna Apie Kuta Pigabarem ကွဲစိတ်ဆရာဝန်တွေကသူ့ရဲ့အာယုံကြောတွေရှိရာကြောရုပ်အတွင်းနေရာ16နေရာမှာလျှက်ကူးပစ္စည်းတွေထည့်ထားပေးပြီးသူ့ရဲ့ဝမ်းပိုက်မှာထည့်ပေးထားတဲ့လျှက်စစ်ထုတ်ပေးတဲ့ကိရိယာနဲ့ဆက်သွယ်ထားပါတယ်။ဒီလျှက်စစ်ထုတ်ကိရိယာနဲ့ခန္ဓာကိုယ်ပြင်ပမှာရှိတဲ့ကွန်ပျူတာစနစ်နဲ့လည်းဆက်သွယ်ပေးထားပါတယ်။လိုအပ်သလိုပိတ်လို့ဖွင့်လို့ရပါတယ်။ဖွင့်ထားတဲ့အခါသူ့ရဲ့အက
တယ်ဆိုတာပေါ်လွင်စေပါတယ်မျိုးပိဇာနည်းပညာကိုအခြေခံပြီး mRNA ကာကွယ်ဆေးကိုဥဆောင်ဖော်ထုတ်ခဲ့တဲ့ကက်တလင်ခရီကိုနဲ့ဒရူးဝိုက်စ်မန်တို့ကိုဒီနှစ်အောက်တိုဘာလထဲတုန်းကဆေးပညာအတွက်နိုဘယ်ဆုချီးမြှင့်ကြောင်းကြေညာခဲ့ပါတယ်ဒီနှစ်အတွင်းကင်ဆာရောဂါကုသရမှာလဲကာကွယ်ဆေးဟာအရေးပါလာပါတယ်အမေရိကန်ပြည်ထောင်စုစီအက်ဂျက်ကဆရာဝန်တွေဟာကာကွယ်ဆေးတစ်မျိုးဟာကိုယ်ခံအားကိုလေ့ကျင့်ပေးပြီးကျူမာခေါ်ကင်ဆာကြိတ်ကိုကျုံသွားအောင်လုပ်နိုင်မလားလို့စမ်းသပ်ကုသမှုတစ်ခုကိုပြုလုပ်ပါတယ်အုံနောက်ကင်ဆာဖြစ်နေတဲ့အကုသခံလူနာ30 fiber ကတော့အခုလိုကုသခံလို့သူ့အတွက်ဘာမှဆုံးရှုံးစရာမရှိပါဘူးလို့ပြောဆိုပါတယ်။ကင်ဆာနဲ့ပတ်သက်လို့နောက်ထပ်စိတ်ဝင်စားစရာတစ်ခုကတော့အသက်ရှူထုတ်တဲ့လေကိုအထူးစီမံပေးထားတဲ့လေပြွန်တဲ့ကိုမှုတ်သွင်းပြီးကင်ဆာရှိမရှိစမ်းသပ်တဲ့နည်းဖြစ်ပါတယ်။ဒီစမ်းသပ်နည်းဟာ90ရာနှုန်းလောက်တိကျသေချာမှုရှိပြီးကင်ဆာကိုအစောကတည်းကသိရင်ကြိုတင်ကုသနိုင်တယ်လို့ဆရာဝန်တွေကပြောပါတယ်။မတူညီတဲ့ကင်ဆာကြိတ်တွေကနေမတူညီတဲ့ဓာတ်ငွေတွေထုတ်လွှတ်တဲ့အတွက်အသက်ရှူထုတ်တဲ့လေကနေကင်ဆာနဲ့ပတ်သက်လို့ခွဲခြားသိရှိနိုင်တယ်လို့ဥဆောင်စမ်းသပ်တီထွင်ခဲ့တဲ့ပေါမောက်ခဂျော့ချ်ဟန်နာကပြောပါတယ် So detecting those compound give indication hope what type of cancer and whether patient has cancer or no cancer ဒီလိုနည်းနဲ့ဘယ်လိုကင်ဆာမျိုးစားလဲဆိုတာကိုခွဲခြားသိနိုင်ပါတယ်ဒါအပြင်ကင်ဆာရှိမရှိကိုလည်းသိနိုင်ပါတယ်ငယ်စဉ်ကရင်တိုက်မှုတစ်ခုကြောင့်လက်တစ်ဖက်ပြတ်သွားခဲ့ရတဲ့အသက်16နှစ်အရွယ်ဖတူမာတာဂျဝါရာဟာမိသားစုနဲ့အတူဒီနှစ်ထဲမှာစပိန်နိုင်ငံကိုပြောင်းရွှေ့ခဲ့ပါတယ်။သူ့ရဲ့အတန်းပေါ်ဆယ်ကျော်သက်ရွယ်ကလေးတွေကသူ့အတွက်လက်အတုစမ်းသပ်ပြုလုပ်ခဲ့ပါတယ်။အောင်မြင်သွားတဲ့အတွက်ဤပညာစုကိုရရှိခဲ့ကြပါတယ်။စေသိပ်ပံပညာရှင်တွေဆယ်စုနှစ်နဲ့ကြီးစမ်းသပ်ပြီးနောက်ဒီနှစ်အတွင်းမှာမှတ်ဉာဏ်ချုပ်ရင်းနဲ့Alzheimer ယောဂအတွက်ဆေးထုတ်လုပ်နိုင်ခဲ့ပါတယ်။အဲ့ဒါကတော့ယောဂပိုဆိုးလာတဲ့နှုံးကိုနှိကွေးသွားအောင်ထိန်းထားနိုင်တဲ့ဆေးဖြစ်ပါတယ်။လက္ခဏမပ်ဆေးဟာယောဂတိုးနှုံးကို28ရာခိုင်နှုန်းနှိသွားအောင်ထိန်းထားနိုင်ပါတယ်။ဗြိတိန်နိုင်ငံ UCL တက္ကသိုလ်ဆေးသုတေသနဌာနကဒေါက်တာစတီဖင်း
We have a very clear path to reducing the severity and slowing disease progression. Alzheimer's yoga ye pyin chan mu ne yoga po to la mu ko shot cha nai ne nilan go ya shi tha ba de. Di ne atwin WHO chan ma ye apwe ji ga ngat phya yoga ka kwe si atwe R21 matrix M go tham man ati pyu lai ba de. ဒီကောက်ွယ်ဆေးဟာ85ရာခိုင်နှုန်းအထိထိရောက်မှုရှိပါတယ်2021ခုနှစ်ကငှက်ဖျားယောဂကောက်ွယ်ဆေးကို WHO ကထောက်ခံအားပေးခဲ့ဘူးပါတယ်ဒါပေမဲ့ဒီဆေးဟာ30ရာခိုင်နှုန်းလောက်ပဲထိရောက်မှုရှိပါတယ်နှစ်စဉ်ငှက်ဖျားယောဂကူးစက်ခံရသူလူသန်း100လောက်ရှိနေပြီးလူ4သိန်းလောက်တည်ဆုံရပါတယ်ဒီကောက်ွယ်ဆေးကို2024ခုနှစ်အတွင်းအာဖရိကမှာစတင်ဖြန့်ဝေနိုင်ဖို့မျှော်လင့်ထားပါတယ်